တန်နီယာနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြရအောင်မယ်မပြတ်ပြရစီနဲ့မပြတ်ပြရစီနဲ့လို့ပေါ့ကြားရလားခင်ဗျုံးတော့ဝေး